မင်္ဂလာပါရှင်ရန်ကုန်ခေတ္တရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ဟာခါမြို့နယ်မှာလေးလာတာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းမှာစစ်သား53ဦးဟာသေသွားပြီး19ဦးဟာအလင်းဝင်ရောက်လာကစစ်ရဟရင်တစ်စီးကိုပြစ်ခတ်ဖျက်ဆီးနိုင်ခဲ့ပါတယ်စင်ကူးမြို့နယ်စစ်စင်ရေးမှာပြူစော်တီတရားဦးခန့်ကိုအလင်းဝင်ရန်စီယုံသိမ်းသွင်းနိုင်ခဲ့တယ်တရင်မူဒိုလေးကိုစစ်ရေးပြူဟာထူးချွန်စွာပေးအပ်ချင်းမြင့်ခဲ့တဲ့တဲ့င်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ချင်းပြည်နယ်ဟာခါမြို့နယ်မှာလေးလာတာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်သား53ဦးဟာသေသွားပြီးစစ်ရဟင်တစ်စီးကိုပြစ်ခတ်ဖျက်ဆီးနိုင်ခဲ့တယ်လို့စစ်ကောင်စီတပ်သား19ဦးလည်းအလင်းဝင်ရောက်လာခဲ့ပြီးလက်လက်90ကျော်ကိုတင်ဆက်ရရှိခဲ့လို့ CDF ဟာခါတာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါရယ်ဇူလိုင်လ12ရက်နေ့ကနေနိုဝင်ဘာလ12ရက်နေ့ထိချင်းပြည်နယ်ဟာခါမြို့ပေါ်အပါအဝင်ဟာခါထန်တလန်လိုင်းပိုင်းမှာတိုက်ပွဲတွေပြင်းထန်ခဲ့ပြီး MI17 ရဟရင်တစ်စီးကိုအမိပိုင်ပျက်စီးတဲ့အထိပြစ်ခတ်ဖျက်ဆီးနိုင်ခဲ့လို့လည်းသိရှိရပါဗါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းအကြမ်းဖက်စစ်သား53ဦးဟာသေသွားတာဖြစ်ပြီး6ဦးကိုအရှင်ဖမ်းမိခဲ့တယ်လို့ဟာခါမြို့နယ်အတွင်းတာဝန်ကျနေတယ်။ရဲ73နဲ့စစ်သား4ဦးစုစုပေါင်း19ဦးဟာ CDF ဟာခါထံကိုလက်နက်ချအလင်းဝင်အောင်လာခဲ့ရမှာစုစုပေါင်းလက်နက်52လက်နဲ့တင်းဆက်ရရှိခဲ့လို့လည်းသိရှိရပါတယ်။ဒါအပြင်ထထလန်နဲ့ဟာခါကြားမှာပြည်သူတွေကိုဒုက္ခပေးနေတယ်။အကြမ်းဖက်စစ်တပ်စခန်းတွေကိုအကုန်လုံးချေမုံးမှာဖြစ်ပြီးအဲ့လာတွေကုန်ရင်တော့ဟာခါကိုတက်ဖို့ပြင်ဆင်ထားတယ်လို့လည်း CDF ဟာခါတာဝန်ရှိသူတို့ကပြောပါတယ်ရှင်။ဒီတခါမှာတော့စင်ကူးမြို့နယ်စစ်စေးမှာပြူစောတီတရားဦးခန့်ကိုအလင်းဝင်ရောက်ဖို့စီယုံသိမ်းသွင်းနိုင်ခဲ့တယ်။အမှတ်1111တရင်တရင်မူဒိုလေးကိုအမှတ်1111တရင်ကစစ်ရေးပြူဟာထူးချွန်စုပေးအပ်ချင်းမြင့်ခဲ့လို့သိရှိရပါတယ်။တရင်မူဒိုလေးဟာစင်ကူးမြို့နယ်အတွင်းထွက်ပြေးတိမ်းရှောင်နေတဲ့စင်ကူးမြို့နယ်ပြူစောတီခေါင်းဆောင်ရေတော်ငနိုင်စင်ကူးမြို့နယ်ထုံကြီးကျေးရွာပြူစောတီလက်လက်ကင်တွေဆဲတဲ့ဒိုးပင်ကောဇီးပင်ကောရေတော်ဘက်ကပြူစောတီခေါင်းဆောင်တွေအပါအဝင်စုစုပေါင်းပြူစောတီဥယျာဉ်တရားဦးခန့်ကို1111တရင်ရှိရာကိုပြန်လည်ခေါ်ဆောင်နိုင်ခဲ့တာလည်းဖြစ်ပါတယ်။အဲဒီလိုကြည်တစ်ချက်မှမဖောက်စေပဲလက်လက်ချအညံ့ခံဖို့စီယုံသိမ်းသွင်းနိုင်ခဲ့တာကြောင့်တရင်မူဒိုလေးကိုစစ်ရေးပြူဟာထူးချွန်စုချင်းမြင့်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။ဆက်လက်ပြီးတော့မြန်မာနိုင်ငံမှာဆက်အနာရှင်စနစ်ကိုအမြင့်ဖြတ်တိုက်ထုတ်နေတဲ့မြန်မာပြည်သူတွေကိုအမေရိကန်သမ္မတအဖြစ်ပြန်လည်ရွေးကောက်ခံရတဲ့သမ္မတလောင်းထရန့်နဲ့အမေရိကန်ပြည်သူတွေကထောက်ခံအားပေးဖို့ယုံကြည်မျှော်လင့်နေလို့အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီပြည်သူ့ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကပြောပါရယ်နိုဝင်ဘာလ12ရက်နေ့ကပြည်သူတို့နဲ့နိုင်ငံတကာတို့သတင်းစကားပြောကြားခြင်း press briefing အစီအစဉ်မှာအခုလိုပြောဆိုလိုက်တာလည်းဖြစ်ပါတယ်အမေရိကန်သမ္မတရွေးကောက်ပွဲမှာအမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်အနိုင်ရရှိမှုအပေါ်ဝမ်းမြောက်စွာဂုဏ်ပြုလိုပြီးသမ္မတရွေးကောက်ပွဲကိုဒီမိုကရေစီနည်းကြအောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့တဲ့အတွက်အမေရိကန်နိုင်ငံသူနိုင်ငံသားတွေမဲဆန္ဒရှင်တွေနဲ့အနိုင်ရရှိခဲ့တဲ့သမ္မတလောင်းဒေါ်နယ်ထရန့်အပါအဝင်ရွေးကောက်ခံပြည်သူကိုယ်စားလှယ်တွေအားလုံးကိုဝမ်းမြောက်စွာဂုဏ်ပြုလိုတယ်လို့ဦးနေဖုံးလက်ကပြောကြားလိုက်ပါတယ်မြန်မာနိုင်ငံမှာတော့မြန်မာပြည်သူတွေကဒီမိုကရေစီနည်းလမ်းကျစွာနဲ့ရွေးကောက်ပွဲမှာပြည်သူဆန္ဒထုတ်ဖော်ပြသခဲ့ပြီးမှလည်းအကြမ်းဖက်စစ်တပ်ကမတရားပယ်ဖျက်ဖို့ကြိုးစားခဲ့တာကြောင့်စစ်တပ်ကိုအမြစ်ဖျက်ဖို့ပြည်သူတွေကတော်လန်တိုက်ပွဲဝင်နေကြတယ်လို့လည်းဆိုပါရယ်အဲလိုပြည်သူတွေကဆက်အနာရှင်အမြစ်ဖျက်ဖို့ຫນွေဦးတော်လန်ရဲ့ဆင်နွှဲနေတဲ့မြန်မာပြည်သူတွေကိုအမေရိကန်သမ္မတတစ်နဲ့အမေရိကန်ပြည်သူတွေကဆက်လက်ထောက်ခံအားပေးနေမယ်လို့မျှော်လင့်ကြောင်းဦးနေဖုံးလက်ကပြောပါရယ်ရှင်မန္တလေးတန်းတဲ့တဲ့ဘုတ်ကိုတက်ဆက်ပေးကြပါရယ်မန္တလေးတန်းတောင်သားမိထီလာလမ်းမန်းကရုံးစီကြီးတိုက်တဲ့ရဲစခန်းကိုတော်လန်တပ်ဖွဲ့တွေကဝင်ရောက်တိုက်ခတ်ခဲ့ရမှာရဲနှအူးဟာသေသွားခဲ့လို့တောင်သားမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ္တမီဒီယာကိုပြောပါရယ်နိုဝင်ဘာလ17ရက်နေ့မနေ့9နိုင်လောက်မှာမြင်းကြံခရိုင်အထူးစစ်စင်ရေး MDSO အဖြစ်တောင်သားမိထီလာလမ်းမန်းကရုံးစီကြီးတိုက်တဲ့ရဲစခန်းကိုတော်လန်တပ်ဖွဲ့ဝင်တွေကလက်နက်ကြီးလက်နက်ငယ် drone နေနဲ့ဝိုင်းဝန်းပိတ်ဆို့ကအနီးကပ်ဝင်ရောက်တိုက်ခတ်ခဲ့လည်းဖြစ်ပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာရဲနှဦးဟာတေသွားခဲ့တာဖြစ်ပြီးထိခိုက်ဒဏ်ရာရရှိသူများပြားခဲ့ပေမဲ့လည်းတော်လန်တပ်ဖွဲ့ဝင်တွေကရဲစခန်းကိုအပြည့်အသက်တိုက်ခိုက်သိမ်းပိုက်နိုင်ခြင်းမရှိဘဲအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့လို့လည်းသိရှိရပါဗါတယ်။အဲ့ဒီတိုက်ခိုက်မှုကိုတောင်သာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့အတူမင်းကြံ District Drone Strike နေပြည်တော်801တရင်မိထီလာပကဖာစင့်ကိုင်ပကဖာကျပရောင်းပကဖာတောင်သာပလဖာညောင်ဦးခရံတရင်တစ်တို့ပူးပေါင်းလှုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်ရှင်။
ဆက်လက်ပြီးတော့မန္တလေးတိုင်းညာဦးမြို့နယ်ကုတော်ကျေးရွာအုပ်ချုပ်ရေးမှုဇော်လင်းဦးကပြစ်ခတ်ခံရပြီးထေသွားတယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါရတယ်။လွေမာလာ17ရက်နေ့ည9:45မိနစ်လောက်ကညာဦးမြို့နယ်ကုတော်ကျေးရွာအုပ်ချုပ်ရေးမှုဇော်လင်းဦးကိုတနက်နေ့၄ချက်ပြစ်ခတ်ရမှာနေရာမှာပဲတစ်ဆုံသွားခဲ့တာလည်းဖြစ်ပါတယ်။တစ်ဆုံသွားတဲ့အုပ်ချုပ်ရေးမှုအလောင်းကိုလွေမာလာ12ရက်နေ့နေ့8နာရီအချိန်ထိဘယ်သူမှလာရောက်ကောက်ယူခြင်းမရှိသေးဘူးလို့လည်းသိရှိရပါတယ်။အဲ့ဒီတစ်ဆုံသူအုပ်ချုပ်ရေးမှုနဲ့တနည်းဖြစ်သူမှာညာဦးရဲစခန်းမှာတာဝန်ကျနေပြီးဒေသနေပြည်သူလူအပေါ်ကိုမယိုင်းစွာဆက်ဆံကညှဉ်းပန်းနှိပ်စက်နေသူဖြစ်တာကြောင့်သူ့ကားမှာလည်းမိုင်းထောင်ဖောက်ခွဲတိုက်ခတ်ခံခဲ့ရဘူးတယ်လို့သိရှိရပါတယ်။အလားတူနိုဝင်ဘာလ17ရက်နေ့နေ့9:40မိနစ်မှာလည်းမန္တလေးတိုင်းမလိုင်မြို့နယ်ကျက်ဆယ်ကျေးရွာအုပ်စုဆက်ခင်ကြီးကျေးရွာမှာကျေးရွာအုပ်ချုပ်ရေးမှူးတင်ထွန်းမိုးနဲ့အပေါင်းပါထွန်းမြင့်တို့ကိုတနက်သမားတချို့ကဝင်ရောက်ပစ်ခတ်ရမှာအုပ်ချုပ်ရေးမှူးနဲ့အပေါင်းပါတို့ဟာပွဲချင်းပြီးတစ်ဆုံသွားတယ်လို့လည်းသိရှိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်းတပုတ်ကတော့ရှမ်းပြည်နယ်နောင်ချိုမြို့ဈေးရက်ကွက်မှာရှိတဲ့လန်းဆန်းလက်ဖက်ဆိုင်ကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်ပြည်သူ12ဦးဟာသေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူများပြားလို့ဒေသနေပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရတယ်။နိုဝင်ဘာလ12ရက်နေ့မွန်လွယ်3နာရီခန့်မှာနောင်ချိုမြို့ဈေးရက်ကွက်ကလန်းဆန်းလက်ဖက်ဆိုင်ကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ရမှာပြည်သူ12ဦးဟာသေဆုံးခဲ့ရတာဖြစ်ပြီးထိခိုက်ဒဏ်ရာရရှိသူများပြားလို့လည်းသိရှိရပါတယ်။အဲ့ဒီလက်ဖက်ဆိုင်မှာခီးသွွားပြည်သူတွေနဲ့လေမောင်းတွေရှိနေခြင်းတွင်ဘုံဒီကြောက်ပောက်ကွဲခဲ့တာဖြစ်တဲ့အတွက်ကြောင့်ထိခိုက်သေးဆုံးသူများပြားခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ညနေ6နာရီလောက်ကလည်းရဲစခန်းဈေးရက်ကွက်နဲ့တောင်ရက်ကွက်ကို Jet Fighter နဲ့ဘုံကျဲတိုက်ခတ်ခဲ့တဲ့အတွက်ရဲစခန်းနဲ့ဈေးရက်ကွက်ကနေအိမ်လေးလုံးတောင်ရက်ကွက်ကနေအိမ်3လုံးဟာထိမှန်ပျက်စီးခဲ့ရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးများပါ။